ဒါရိတ်နီးပြီးရင်တတိထားမဲ့ချက်လေးတွေရှိတယ်တတိထားမဲ့ချက်ကထောက်အတူရှိအဲ့တယ်ကိုမီးပြီးနောက်တစ်ခုကကျတော့နားခွင်းအကျယ်ကြီးမပေါ်နဲ့နားခွင်းအကျယ်ကြီးပေါ်လို့ချင်းအဲ့တယ်ဒီနရွက်နဲ့စပင်နဲ့နားနဲ့အဝေးဖြစ်သွားမလားတော့နော်ပြီးနောက်တစ်ခုဒီနောက်အနောက်ရိတ်တဲ့နေရာမှာဒီနားအောက်ရှည်နဲ့တင်ကြီးတဲ့ရိတ်တချို့စပင်တွေကအောက်ထိဆင်းပေါက်တယ်ဆိုရင်အောက်ကိုချရိတ်အပေါ်တော့တက်မရိတ်နဲ့ဒီနားအောက်ရှည်တဲ့အပေါ်တော့တက်မရိတ်ဘူးအပေါ်တက်ရိတ်လို့ရှိရင်ဒီစပင်ကြီးကနားရအောက်ကျပြီးစပင်ကြီးအပေါ်မှာမလာဘူးကြည့်လို့မလားတချို့တွေရှိတယ်ဒီနောက်ကစပင်လက်နှလုံးသားလောက်အမြင်တက်ပြီးတော့ရိတ်တာနောက်ကနေဘေးကနေကြည့်လိုက်ရင်ပိုဆိုးတယ်ဘေးကနေကြည့်ရင်ခေါင်းကအပေါ်မှာစပင်အောက်ကမရှိဘူးအဲ့မှာသူ့ရဲ့စပင်ထွက်လာတဲ့ချိန်ကျရင်ဘာဖြစ်လို့ဆိုတော့အောက်ကဓာရိတ်ထားတဲ့စပင်ကတစ်ထက်အပေါ်ကရှိတ်ထိုးထားတဲ့စပင်ကတစ်ထက်ရှည်လာလေတစ်ပတ်ကျော်လေသူကမလှဘူးပဲအဲ့တော့ကျွန်တော်စပင်အဆက်ကိုရိတ်ပုံလေးပေါ်အောင်ရိတ်တချို့ကစပင်ကိုကြောက်ပြီးတော့လည်းပုံမပေါ်တာလည်းရှိတယ်နော်အဲ့ဒါတွေသတိထားဒီဘက်လည်းအဲ့လိုပဲနားတော့အတူရှိအဲ့ဒါကိုမေးမယ်ညာဘက်ကခြေတိုင်းပေါ့ညာဘက်တစ်ချက်မေးပြီးပြီဆိုလို့ရှိရင်ဘယ်ဘက်အတိုင်းပဲညာဘက်ကသွားရမယ်ညာဘက်အတိုင်းနော်โอเคဒီကောင်ကိုနားဝင်ခုနလိုပဲအကျယ်ကြီးမပေါ်နဲ့ပြီးအောက်ကိုဆင်းတဲ့အခါမှာလည်းနှစ်ဖက်ညီအောင်ဆင်းလို့နောက်ကနေကြည့်လိုက်တဲ့အခါမှာတစ်ဖက်ကဒီလိုကြီးလာတယ်တစ်ဖက်ကကျတော့နားကိုကတ်ဆင်းတယ်ဆိုစောင်းနေတယ်အဲ့ဒါတွေလည်းချိန်ပြီးနော်ဒါကဓာရိတ်တဲ့အခါမှာသတိထားမယ်အချက်တွေနော်